သမင်းနေရတယ်ကွာသမင်းစားနေတိုင်းစားလာအောင်သမင်းမစားကျင်တော့ Oh my god သမင်းနေရတယ်စားမကောင်းနေနေရတယ်မကောင်းပြန်ဘူးကိုထုတ်ကြီးဟေးစောစောလာလေဒီမှာသမင်းစားရလား 哎呦我的妈！ ကိုထုတ်ကြီးကသမင်းစားနေရလားစုံလဲဘိုက်စားရတယ်နေရတဲ့ဘလောက်ပြန်ပြီကွာငါနာမည်ကတုတ်ကြီးမဟုတ်ဘူးငါ့နာမည်ပြီးအောင်ခေါ်ရှင်းလင်းလို့နေလုံးကကိုငါနာမည်ပါပြည့်တော့မယ်ဒီမှာသမင်းစားမှငါဘိုက်စားရင်တခါတည်းဝင်စားလေဒီမှာသမင်းစားမှဟင်းရတော့ရှိရတာမရှိရဟင်းလေကွာစုံကညီမသမင်းစားလို့မရဘူးညီမသမင်းစားရင်လေစုံကအန်လို့မကြိုက်ဘူးညီမသမင်းမစားတတ်ဘူးဘာဖြစ်လဲနေကမြန်မာသမင်းစားမရဆိုတော့နေကမြန်မာမဟုတ်ဘူးလားကြီးတယ်နဲ့စုံကမြန်မာတော့မြန်မာပဲလေကိုရဲ့မြန်မာသမင်းนี่မကြိုက်ဘူးမြန်မာသမင်းမစားတတ်ပါဘူးဆိုမြန်မာသမင်းစားရင်ခေါင်းနေရမူရအန်ချင်လို့မြန်မာသမင်းကြိုက်စုံကလေဂျုံနဲ့လှုပ်ထားတဲ့မုံတွေပဲကြိုက်တယ်အဲ့ဒါလေးပဲစားလို့ရတယ်ဟုတ်တယ်နေကြီးမပြောနဲ့နေကိုနေပြန်ကြည့်အောင်မလေးရှားသုံးပါးကြီးကြာနေရပဲဟာကိုတုတ်ကြီးကလည်းသူများကဝင်စုံတလောက်လှတာအောင်မလေးရှားသုံးပါးကြီးဒီပါနေနေသူများကလောက်လှနေတဲ့ဟာကိုဘာမလေးရှားသုံးပါးကြီးဘာလှလာတယ်နင်းမျက်နှာလည်းမြင်ရတာငါသမင်းစားရင်စိတ်ပါပြတ်တယ်သမင်းအောင်မစားရင်တော့နင်းမျက်နှာကြည့်ကိုတုတ်ကြီးသမင်းစားပြရင်လေစုံနဲ့သွားစားမယ်လေနော်ဘာမလားဘာပြောလိုက်တယ်ဘာသစားမှာလဲတော့ရှင်းလင်းပြောစုံကလေစုံနဲ့ကြီးအိုးလို့ခောက်ဆွဲလို့အပြင်မှာသစားမယ်လို့ပြောတာပါကိုတုတ်ကဘာထင်နေလို့လေဒီစကားကိုချင်းအောင်ပြောဘာလဲမချုပ်မချင်းနဲ့မသွားဘူးငါမလိုက်စားဘူးမှန်သစားသွားငါနေလိုမျိုးဘူစာတွေလည်းမစားတဲ့ဘူးမကြက်လည်းမကြက်ဘူးငါမြန်မာဆိုတော့ငါမြန်မာသမင်းပဲကြိုက်ငါသမင်းပဲငါစားမယ်စုံကလေမြန်မာသမင်းဟင်းမြင့်အန့်ရှင်တယ်အားကြောင့်ဒီမှာကြီးဦးလို့ခောက်ဆွဲလို့သွားစားမယ်လို့ပူတော့ကိုခေါ်တာပေါ့ဒီနင်းလောက်ဖြစ်နေတာနင်းငါလည်းတွေ့ရောအားသာ